အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့က Excel ရဲ့လျှို့ဝှက်ချက်မဟုတ်တော့လျှို့ဝှက်ချက်ကလေးတွေကိုဒါနောက်ပို့ချဖို့ရှိပါတယ်ဒီနည်းအားဖြင့် Excel ရဲ့ data analysis feature တစ်ခုဖြစ်တဲ့ pivot table ကိုအသုံးပြုပြီးတော့နောက်မိနစ်ပိုင်းအတွင်းကျွန်တော်တို့ data analysis ကိုဘယ်လိုအသုံးချလို့ရနိုင်မလဲဒီအကြောင်းအရာကိုပို့ချမှာဖြစ်ပါတယ်နော်ဆိုတော့ကျွန်တော်တို့ကဒီမှာကျတော့ workbook တစ်ခုဖွင့်ထားတယ်ဒီ worksheet မှာကကြတော့ data တစ်ခုရှိတယ်ပေါ့အရောင်း data ပဲเนาะအဲ့တော့အရောင်း data ပထမတစ်ခုက date တွေပါတယ်ပေါ့ပြီးတော့ sale percent ပေါ့ product ပေါ့เนาะ region customer item ကတော့ quantity ကိုပြောချင်တာအဲ့တော့ဒီမှာ sales ကတော့တကယ်တော့ amount ကိုပြောချင်တာ sale revenue ပဲเนาะအဲ့တော့ record by record ပေါ့လေ daily sale လို့ပြောရင်လည်းရတယ်အဲ့တော့ကကျွန်တော်တို့ဒီမှာအယောင်ရှိရပေါ့ဗျာအဓိက focus လုပ်ပြီးတော့ကြည့်မှာကတော့ဒီအယောင်ပဲเนาะအဲ့တော့အယောင်ကိုကျွန်တော်တို့က analytical data အနေနဲ့ဆိုရင်သူက date လိုက်ကြည့်လို့ရတယ် sale percent လိုက်ကြည့်လို့ရတယ် product ရှိတယ် region လိုက်အစသဖြင့်ကြိုက်တယ်လို့ကြည့်လို့ရတယ်ဒီမှာတော့အဲ့ဒီအယောင်ကိုကျွန်တော်တို့က date နဲ့ကြည့်ကြည့်ရအောင်เนาะအဲ့တော့ pivot table ကိုပြောမှဖြစ်တဲ့အတွက်ဟာလာ data ထဲမှာ edit ဆဲဖို့ထား pivot table ဆွဲမယ်ဆိုရင် insert ribbon ကိုသွား pivot table drop down ရှိရเนาะသူ့မှာကျွန်တော်တို့ကဒါ normal data range ဖြစ်တဲ့အတွက် from table range နဲ့သွားပါမယ်အဲ့တော့ pivot table dialog box window ကြလာတယ်ကျွန်တော်တို့က option တစ်ခုရွေးလို့ရတယ် existing worksheet မှာဆွဲမလား new worksheet မှာဆွဲမလားဆိုတော့ new worksheet မှာပဲဆွဲလိုက်မယ်เนาะဒါမှရှင်းရှင်းလင်းလင်းမြင်လို့ရအောင်လို့ဆိုတော့ကျွန်တော်တို့က pivot table အတွက်ဒီ pivot table field list ကိုเนาะ mouse နဲ့ drag ဖိဆွဲပြီးတော့လိုချင်တဲ့နေရာမှာချလို့ရတယ်အဲ့တော့ pivot table မှာကကြတော့ area လေးခုရှိတယ်ပေါ့ values area မှာကျွန်တော်တို့ကဒါ sales ကိုထည့်လိုက်မယ် mouse နဲ့ drag ဖိဆွဲပြီးတော့ထည့်တာသူကတော့ sum နဲ့လာတယ်ပေါ့ကြိုက်တယ်လို့ပြင်လို့ရတယ်နော်အဲ့တော့ rows area မှာတော့ကျွန်တော်တို့က date ကိုထည့်လိုက်မယ်နော် date ကို rows area မှာထည့်လိုက်ရင်အခုနောက်ပိုင်း version တွေမှာသူက month တို့ quarter တို့ year တို့စသဖြင့်သူကသူ auto group ဖွဲ့သွားလိုက်မယ်နော်အဲ့တော့2016ကစလို့ပေါ့โอเคဒါဆိုရင်ကျွန်တော်တို့ pivot table တခုရခဲ့ပြီဆိုတော့လိုတဲ့ format တွေပြင်မှာပေါ့အဲ့တော့လိုတဲ့ format ပြင်မယ်ဆိုတော့ကပထမကတော့ဒါက year level year ကနှစ်ဆိုတော့ year level တွေ့နေရတယ်year ပေါ်မှာ right click ခောက်ပြီးတော့ကျွန်တော်တို့ expand လုပ်မှာပေါ့ဒီမှာ expand collapse ရှိတယ်အဲ့ဒီတဲကကျွန်တော်တို့ expand လုပ်လိုက်မယ် expand entire field လို့ပြောရဲဆိုရင်သူကဒါ quarter level အထိတွေ့ရတယ် quarter level အထိပဲကျွန်တော်တို့လိုချင်တယ်ဗျအခြားမဆိုင်တာတွေမလိုချင်ဘူးဆိုတော့ကျွန်တော်တို့ကဒါဒီ row area မှာရှိနေတဲ့ date ကိုလည်းဖယ်လိုက်တော့မယ် month ကိုလည်းဖယ်လိုက်တော့မယ်เนาะစသဖြင့်အဲ့တော့2013အထိပေါ့ရှေ့ပိုင်း version တွေကကြတော့ဒီလို auto group ဖွဲ့မပေးနိုင်ဘူးဆိုတော့ကျွန်တော်တို့က group ဖွဲ့လို့ရဆိုရင်မိမိ set မှာဒီ grouping ကို year quarter month စသဖြင့် grouping ကိုမမြင်အောင်ဆိုရင်အဲ့ဒီ year quarter month เนาะ date ပေါ်မှာ right click ခောက် right click ခောက်ပြီးတော့ကျွန်တော်တို့က group နဲ့သွားအဲ့တော့ group dialog box window မှာကျွန်တော်တို့ group ဖွဲ့ခြင်းနဲ့ year လား quarter လား month လားစသဖြင့်ရွေးပေါ့ရွေးပြီးတော့ okay လို့ပြောเนาะဒီမှာတော့ကျွန်တော်တို့က cancel နဲ့ပဲထွက်လိုက်တော့မယ်အဲ့တော့ဒီမှာဆိုရင် format အချို့ပြင်မှုရှိတာဖြစ်တဲ့အတွက် pivot table ပေါ်မှာ edit ဆဲထားပြီးတော့မှကျွန်တော်တို့က design ribbon ကိုဝင် design ribbon ရဟိုရှေ့မှာကျွန်တော်တို့ကလိုချင်တဲ့ layout လေးတွေပေါ့လေ pivot table ဆိုရင်အခုမြင်ရတဲ့ layout ကအဆင်မပြေဘူးကျွန်တော်တို့ tabular font နဲ့ပြင်လိုက်ရင်ပို့လို့ကြည့်ရတာအဆင်ပြေတယ် tabular font နောက်ပြီးတော့ကျွန်တော်တို့ကsubtotal ဆိုရင် at the bottom of group ကိုရွေးလိုက်မယ်နောက်ပြီးတော့ blank line ထည့်လိုက်ခြင်းသေးတယ်ဆိုတော့ဒီမှာဆိုရင် blank row เนาะအဲ့တော့ insert blank line after each item လို့ပြောလိုက်တော့ blank line နေနဲ့ကြည့်လို့အဆင်ပြေတယ်ပေါ့နောက်ပြီးတော့ကျွန်တော်တို့ဒီမှာဆိုရင် sales ကကြတော့သူ့ပေါ်မှာ right click ခောက်ပြီးတော့ကျွန်တော်တို့ကဘယ်ကိုသွားလိုက်မလဲ number format ပြင်လိုက်မယ်ကြည့်လို့ပို့ပြီးတော့အဆင်ပြေအောင်လို့เนาะ number format မှာကျတော့ thousand separator ကိုသုံးပါပေါ့အမြင်မရှုပ်အောင်เนาะအဲ့တော့ decimal တွေမထည့်တော့ဘူးပေါ့စသဖြင့်ဒါဆိုရင်ကြည့်ရတာအဆင်ပြေသွားပြီအဲ့တော့ကျွန်တော်တို့ကဒီ sales ကိုတော့ total sales လို့ပေးမှာပေါ့ okay ဒါဆိုရင်ကျွန်တော်တို့က quarter alike total sales ကိုတွေ့ရတာပဲနော်အဲ့တော့ quarter ရှိတယ်သူ့ရဲ့ parent ကကျတော့ year ပေါ့အဲ့တော့ year total ကကျတော့ quarter လေးခုရဲ့အောက်မှာ year တစ်ခုပြီးတိုင်းကုန်တိုင်းတွေ့ရတယ်နော်နောက်ပြီးတော့ဒါ2019 2018စသဖြင့်နော်ဒီမှာဆိုရင် grand total ရှိတယ်ဟုတ်ပြီကျွန်တော်တို့ဒီမှာနောက်တစ်ဆင့်လောက် analyze လုပ်ကြည့်အောင်နော်အဲ့တော့ percentage နဲ့ဆိုပါလို့ percentage နဲ့ကြည့်ရတာပိုအဆင်ပြေတယ်နော်အဲ့တော့မှ year alike quarter alike performance ကိုကျွန်တော်တို့သိကျင်တယ်ဆိုပါတော့အဲ့တော့ကျွန်တော်တို့ဒီမှာဆိုရင် field list ရှိနေသေးတယ်အဲ့ဒီ field list မှာရှိနေတဲ့ sales ကို value area မှာနောက်တစ်ချိန်ထည့်လိုက်တာနောက်တစ်ချိန်ထည့်လိုက်တာ
နောက်တစ်ချိန်ထည့်လိုက်တော့သူကဘာဖြစ်မြင်ရလဲ total sales ဖြစ်မြင်ရတယ်ကျွန်တော်တို့က total sales ဖြစ်မမြင်ချင်ဘူးအဲ့ဒီဒုတိယထည့်လိုက်တဲ့ sales ပေါ်မှာ right click ခောက်လိုက်မယ်နော် right click ခောက်ပြီးတော့ကျွန်တော်တို့ကဒီ shortcut menu ထဲမှာ show value as ပါတယ်သူထဲမှာကျွန်တော်တို့က percentage နဲ့မြင်လို့ရင် percentage option တွေအများကြီးရှိတယ်ဆိုတော့ percentage of grand total လို့ပြောမယ်ဆိုရင်ဒါ row ရော column ရော coordinate မှာနှစ်မျိုးလုံးထည့်ထားတယ်ဆိုရင်ဒါ percentage of grand total နဲ့သွားလို့ရတယ်သို့မဟုတ်ဒီဥပမာမှာတော့သူက row area မှာပဲထည့်ထားတော့ column လိုက်ပဲပေါင်းထားတာ percentage of column total ဆိုရင်လည်းရတယ်နော်ဒီမှာတော့ကျွန်တော်တို့ percentage of grand total ကိုရွေးလိုက်မယ်ဆိုရင် grand total ရဲ့ percentage တွေဖြစ်သွားပြီနော်ဒီမှာဆိုရင် grand total တရား grand total ဆိုတာဒီဥပမာမှာ year နှစ်ခုကိုပြောတာအဲ့တော့ year နှစ်ခုလုံးအရောင်းတရားပေါ်မှာပထမနှစ်ရဲ့ပထမ quarter က 11.41% စသဖြင့်နော်အဲ့တော့ဒုတိယ quarter က 11.48% စသဖြင့်ဒီလိုကျွန်တော်တို့က analyze လုပ်လို့ရတယ်အလားတူပဲနှစ်လုံးပေါင်းအတွက်တရားမှာနော်ပထမနှစ်ကဆိုရင် 51% ရှိပြီးတော့ဒုတိယနှစ်က 48% ဒါဆိုရင်နှစ်ချင်းတိုင်းရှိမယ်ဆိုရင်တော့ဒုတိယနှစ်ကပထမနှစ်ထက်အနည်းငယ်ရောင်းအားနည်းတယ်ဘာဖြစ်လို့လဲဒီလိုစဉ်းစားလို့ရတယ်ဒါကတော့ကျွန်တော်တို့ percentage of grand total လားတူပဲကျွန်တော်တို့အလုပ်မဟုတ်ဘဲနဲ့နော်တစ်နှစ်ချင်းစီအတွက်ဒါအခြေခံပြီးတော့တစ်နှစ်ချင်းစီရဲ့ percentage ပေါ်မှာအခြေခံပြီးတော့ကြည့်ရင်လည်းဆိုရင်နော်ဒါဆိုရင်လည်းကျွန်တော်တို့က field list မှာရှိနေတဲ့ sales ကိုနောက်တစ်ချိန် values area မှာထည့်လိုက်မယ်နော်ပြီးတော့မှကျွန်တော်တို့ကသူ့ကိုဒါတတိယထည့်လိုက်တဲ့ sales ပေါ်မှာ right click ခောက် show value as နဲ့သွားဒီမှာတော့ကျွန်တော်တို့က percentage of parent total parent ရရလိုက်တရားပေါ်မှာအခြေခံခြင်း percentage of parent total ဟုတ်ပြီ parent ကတော့ဟုတ်တယ် parent ကဘာတူလဲဒီမှာကျတော့ quarter နဲ့ year ပဲရှိတာလေနော်အဲ့တော့ year ဟာ parent ပဲပေါ့ quarter ဟာ child ပေါ့ဆိုတော့ကျွန်တော်တို့ parent က base fee ကို year လို့ပြောလိုက်မယ် okay လို့ပြောလိုက်တဲ့အခါမှာဒါဆိုရင်တစ်နှစ်ကိုလာတစ်နှစ်ချင်းစီကို100လို့အခြေခံသွားတာနော်အဲ့တော့ပထမတစ်ခုနဲ့မတူဘူးနော်ဒါဆိုရင်သူကပထမနှစ်2019ဆိုရင်လည်းသူက2019စုစုပေါင်း100ပေါ်မှာပထမ quarter ကတော့ 22% နောက် quarter မှာ 22.89% စသဖြင့်နော်ကျွန်တော်တို့ကဒါဒီလို analyze လုပ်ပြီးတော့သူတို့ရဲ့ performance ကိုကြည့်လို့ရတယ်နော်ဒီတစ်ခုကတော့ကျွန်တော်တို့က percentage of year ပေါ့နောက်ထပ်ဘယ်လို analyze လုပ်လို့ရသေးသလဲနော်အဲ့ကျွန်တော်တို့တော့လိုချင်တယ်လို့လိုအပ်တယ်လို့မျိုး analyze လုပ်လို့ရပါတယ်ဆိုပါတော့အယောင်းကိုကြည့်ကြည့်မယ်ဆိုပါတော့အယောင်းမှဆိုရင်ဒါလာ total sales ကိုကြည့်လိုက်တော့ပထမ quarter က8သိန်းကျော်8သိန်း6000ကျော်ပေါ့ဒုတိယ quarter ကျတော့အနည်းငယ်တိုးလာတယ်8သိန်း9000ကျော်နောက်တတိယ quarter တိုးလာတယ်1တန်းကျော်စသဖြင့်ပေါ့လေသူကအဲ့တော့ဒီလိုကိန်းဂဏန်းတွေကိုကြည့်နေရတယ်ဆိုကျွန်တော်တို့ကအတိုးအရော့ကိုတန်းပြီးတော့မမြင်နိုင်ဘူးအဲ့တော့ဆိုပါတော့ဗျာ period over period ပေါ့နော် quarter 1ပေါ်မှာအခြေခံပြီးတော့ quarter 2ရဲ့အရောင်းကို percentage ဖြစ်မြင်နေတယ်အလားတူပဲ2ပေါ်မှာအခြေခံပြီးတော့3ပေါ်မှာအခြေခံပြီးတော့4ဒီလိုမြင်နေဆိုရင်ရောအဲ့လိုဆိုရင်လည်းကြည့်လို့ရတာပဲဆိုတော့ကျွန်တော်တို့ဒီမှာဆို field list ကိုပြန်သွား sales ကိုပဲနောက်တစ်ချိန်ပေါ့နော်အဲ့ value area ရဲ့ဒါ၄ခုမြောက် position မှာထည့်လိုက်မယ်ထားလိုက်မယ်ပေါ့ okay ဆိုတော့ကျွန်တော်တို့ကအခုဒါနောက်ဆုံးထည့်လိုက်တဲ့တစ်ခုပေါ်မှာ right click ခောက် sales ပေါ်မှာ right click ခောက်တာပဲ shortcut menu မှာကျွန်တော်တို့က show value as နဲ့သွားshow value as မှာကြတော့ကျွန်တော်တို့ဒီမှာ percentage of ဆိုတာရှိတယ်နော်အဲ့ဒီတစ်ခုကိုရွေးလိုက်မယ် percentage of ကကြတော့ base fee ရှိတယ် base item ရှိတယ်အဲ့တော့ base fee ကတော့ဘယ်သူ့ပေါ်မှာအခြေခံပြီးတော့စဉ်းစားမလဲ quarter ပေါ်မှာအခြေခံပြီးတော့စဉ်းစားမယ် quarter ပဲ base item ကကြတော့ quarter 1လား2လားမဟုတ်ဘူးလေ previous နော်ကျွန်တော်တို့ previous quarter ပေါ်မှာတဆင့်ပြီးတဆင့်အခြေခံသွားပေါ့ဆိုလိုတာက1ပေါ်မှာအခြေခံပြီးတော့2ကိုတွက်2ပေါ်မှာအခြေခံပြီးတော့3ကိုတွက်ဘယ်သူ့ကိုတွက်မလဲ quarter လို့ခေါ်တဲ့ base fee ပေါ်မှာ base item က previous လို့ရွေးလိုက်တယ်ပြီးတော့ okay လို့ပြောဒါဆိုရင်ကျွန်တော်တို့က percentage of previous quarter ကိုတွေ့ရတယ်နော်ဒီမှာဆိုရင်သူက quarter 1 2019အတွက် quarter 1ကကြတော့ဒါတရားခိုင်နှုန်းပေါ့သူ့အထက်မှာအယောင်းမရှိဘူးပေါ့အဲ့တော့ quarter 2ကျတော့အလား8900ဆိုတော့8,9000ဆိုတော့သူကအလားရောင်းတိုးလာတယ်နော်ဘယ်လောက်တိုးလာလဲ 3.73% တိုးလာတယ်ဒီလိုတန်းသိနိုင်တယ်မ103.93%ခိုင်နှုန်းလို့ပြောနေတယ်နောက် quarter 3ကျတော့လေ quarter 2ပေါ်မှာအခြေခံပြီးတော့သူက111.59%ခိုင်နှုန်းစသဖြင့်ကျွန်တော်တို့အတိုးရော့ကို percentage နဲ့ဆိုရင်အလွယ်တကူပဲဒါ quarter တစ်ခုချင်းစီရဲ့ sales performance ကိုတန်းပြီးတော့မြင်နိုင်တယ်ဒီနောက်ဆုံးတစ်ခုကတော့ကျွန်တော်တို့ကဒါ percentage of previous ပေါ့စသဖြင့်ကျွန်တော်တို့က exam မှာ pivot table ကိုအသုံးပြုပြီးတော့ data analysis ကိုဒီ percentage တွေနဲ့ဒီလိုအသုံးပြုလို့ရပါတယ်